ပြည်သူနီတိဆိုတာကတာဝန်တည်တဲ့ပြည်သူတယောက်ဖြစ်ဖို့ပေါ့နော်ဟောတာလေးရဲ့အနေနဲ့ဒိဗေပြောရင်တော့ပြည်သူတွေအတွက်လမ်းညွန်ထားတဲ့ချက်ပြည်သူတွေအတွက်လမ်းညွန်ထားချက်ပေါ့ပြည်သူနီတိဝေးတာဟာလူတွေမအားသေးခြင်းလို့ပါပဲပြည်သူနီတိဟာပြည်သူပြည်သားကောင်းတွေရဲ့ကြည်ကြံကြိုးကုပ်အားထုတ်ရမယ်နော်အလေးအကျင့်ကောင်းတွေကိုပြည်သူပြည်တော်ဝေးတာဟာပြည်သူနီတိရဲ့သဘောတရားဝါဖြစ်ပါတယ် ပြည်သူနီတိဘာသာရေးနဲ့တပြိုင်တည်းကလေးတွေကိုစဉ်းစားတွေးခေါ်နိုင်တဲ့ဒီသင်ခန်းစာတွေအလေးအကျဉ်းတွေထည့်သွင်းသင်ကြားဖို့လိုတယ်ပြည်သူနီတိဟာပြည်သူသားကောင်းတွေပေါ်ထွန်းဖို့ရအတွက်အထောက်အကူပြုတဲ့စာလို့မြင်ပါတယ်ဒီမြန်မာလိုတော့ပြည်သူနီတိလို့ခေါ်ပါတယ်เนาะအင်္ဂလိပ်လိုတော့ civics ပြည်သူနီတိဆိုဒီမှာเนาะတာဝန်သိတဲ့သိက္ခာရှိတဲ့ပြည်သူများသိတဲ့သိအပ်သော The basic principles in aligned democracy is that every individual and party has the rights to speak and think freely. Likewise, every individual or party must be liberal to the opinions of others. According to Siazi Ubapi, Chapter 4, Civics, First Volume. Pidu didi sarawa, and diru akhan yu thara apa no. Naingan da gaun te yao. Pshin lakha sao yao. Tin cha bide binya ya luwe. Yu sa wa le. Pidu re wu gaun mo ne ni ta wu yao. Po sao bide lan yun je lu le. Khan yu mi ba le. ပြည်သူနီတိဆိုတာပြည်သူပြည်သားကောင်းတရားမှာရှိတဲ့ရှိအပ်တဲ့နေတူဝလိုင်းနာကျင့်သုံးရမယ်အသိနဲ့အကျင့်ကိုခေါ်တာဆရာကြီးဥပဖေရေးတဲ့နီတိစာအုပ်ကိုเนาะကျွန်တော်တို့ဒါဖတ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း 60 ပေါ့လေကျွန်တော်တို့မမွေးခင်လောက်တည်းကဆရာကြီးကဒါရေးခဲ့တာပါเนาะမူလတန်းတွေကစပြီးတော့ဒါဟိုเนาะသင်ခန်းစာတစ်ခုနဲ့သင်လိုက်ရင် နှုတ်က ပြောတာလဲဆိုရင်ကျွန်တော်တို့ဒါဟိုပေါ့เนาะတတိကြကြလဲသင်မယ်မိကွန်လေးလဲမေးမယ်မှတ်ရဖို့တဲ့လိုက်နာကျင့်သုံးနိုင်အောင်ပေါ့အယ်လူရယ်လေးတွေကစရပြီးတစင့်တစင့်တက်လာမယ်စီးကန်းရှိတဲ့လူတွေဖြစ်လာမယ်เนาะသူတစ်ပါးကိုကိုချင်းစားတတ်တဲ့လူတွေဖြစ်လာမယ်မတော်မတရားမှုမကြိုက်တဲ့လူတွေဖြစ်လာမယ်เนาะကိုယ်တိုင်းပြည်အတွက်ကာကွယ်မဲ့လူတွေဖြစ်လာမယ်เนาะတိုင်းပြည်ကျိုးဆောင်မဲ့
at Civics. He was born on December 19, 1906 in Linda Village, Thandwe Township of Rakai State. He obtained a master's degree from Yangon University and a BD with honors in history in 1933. He worked as a rector in Gambe Education College and wrote literature for the improvement of the country's education. He wrote a couple of famous books, The Fundamental Modern World Cultural History, published in 1951, A Brief History of Myanmar and Civic Duty, published in 1953. Ubapi lived not only as a scholar, but also as a philanthropist. He earned Wanajotin title in 1954 for his significant contribution towards the country. The onus is on the government to protect the lives and properties of the citizens and promote the interests of the citizens. Education is the capital for the development of the nation. Therefore, there must be strategic plans to educate people. Chapter 4, Civics, Second Volume. ဒီမိုကရေစီနိုင်ငံတော်ဒီတစ်ခါချစ်တဲ့သွားနေတဲ့အချိန်မှာဒီပြည်သူနေတီကိုကြောင်းနေရနေပြီးအခြေခံနေစပြီးတော့သင်ကြားပေးတဲ့နေပြည်သူနေတီဟိုလိုက်နာတဲ့လူဟာယဉ်ကျေးလိမ္မာတဲ့လူတိုင်းဟာပြည်သူနေတီလိုက်နာမှာပဲတိုင်းပြည်သားဘာညာမဟုတ်ဘူးเนาะဘယ်ဘာသာရဲ့ဝေရလို့မဟုတ်ဘူးเนาะအားလုံးဒီအဲယဉ်ကျေးတဲ့လူတွေအတွက်အမှန်ရေးကြည့်ပါတယ်
Diplomatic relationship between countries must be built in order to promote health, education and economic standards for people. Chapter 9, Civics, second volume. Nidhi bataya ko baba ro dutiya gaba siji ma tan kin bo kwa a myo ta chaung ma tung ngai na sa pi lo nang ko 42 khu ni thi tin ya ba de tamai bataya ne twa li shi naw pi lo moral so de sait dat bo li bai san ya ne twa yin twa me da ro twa li twa da shi da ba chano a ni ne so lo shin no ngai sin taung ji dong wa chano wa khrin yan ta da na pyu chaung english methodist ma chano lo tet khe ya ba de khrin yan ba da win mya ga သူတို့ရဲ့ကျမ်းစာကိုသင်တဲ့အချိန်မှာကျွန်တော်တို့က civics and moral civics ဆိုတာပြည်သူနေတိပေါ့ moral ဆိုတာတော့ဇာတိတာမြင့်တည်အဲ့ဒါကိုကျွန်တော်တို့သင်ကြရပါတယ်ကျွန်တော်စိတ်ထင်ကျွန်တော်မှတ်မိတော့ time table အချိန်ဇေယျမှာတပတ်ကို2ချိန်တော့ကျွန်တော်တို့ယူရပါတယ်ဒီကိုเนาะကျွန်တော်တို့ဆက်လက်ပြီးတော့လက်ခံပြီးတော့เนาะကျင့်သုံးသွားမယ်ဆိုလို့ရှိရင်နိုင်ငံသားကောင်းတယောက်အနေနဲ့ကျွန်တော်နိုင်ငံရေးမှာဘယ်ခန်းကဏ္ဍပဲဖြစ်ဖြစ်ပေါ့ပါဝင်ပြီးတော့နိုင်ငံတော်အတွက်လှုပ်ဆောင်တဲ့အခါမှာเนาะနိုင်ငံကိုဦးဆောင်တဲ့လူတယောက်ဖြစ်ဖို့မခက်ခဲပါဘူးလို့ပြောခြင်းပါတယ်နိုင်ငံတိုးတက်စေခြင်းလို့ရှိရင်ပြည်သူနီတိကို standard တစ်ခုအနေနဲ့တည်ယူနိုင်ဖို့အများကြီးလိုပါတယ်အရေးလည်းကြီးပါတယ်ပြည်သူနီတိဆိုတာဖြစ်ရင်တော့မဖြစ်မနေကိုလူတိုင်းကတည်တဲ့တည်အပ်တော့အခြေခံခံယူချက်ပါ။ဘာကြောင့်လဲဆိုတော့အခွင့်အရေးတွေလိုချင်ပါတယ်ဆိုတော့ဒီနေ့ right ဆိုတာတွေပြောနေတယ်။ right ဆိုတာချင်း responsibility တာဝန်သိဖို့လိုအပ်ပါတယ်နော်။အဲ့ဒီ rights တွေမရခင်မှာကိုက rights ကိုရယူပိုင်ခွင့်ရှိတယ် deserving ထိုက်တန်မှုလိုတယ်နော်။ထိုက်တန်တဲ့အခွင့်အရေးကိုထိုက်တန်တဲ့ပြည်သူတယောက်ဖြစ်ဖို့အတွက်ကတာဝန်သိသောပြည်သူဖြစ်ဖို့လိုတယ်။နိုင်ငံအတွက်ငါဘာလုပ်ပေးရမလဲဆိုတဲ့အသိအစပြီးတော့ပါနော်။တယောက်ချင်းတယောက်ချင်းကနေမှန်ကန်သောလမ်းကြောင်းကနေတိဆောက်လိုက်မယ်ဆိုလို့ရှိရင်နိုင်ငံကြီးကတိုးတက်ဖွံ့ဖြိုးသွားမယ်ဆိုတော့ဒီအသည့်ပေါ့ငါ့ဟုဘဟုမပြုသောအတ္တဟုအချင်းမခံသော ego centered မဟုတ်တဲ့အသည့်နဲ့ငါဘာတွေပေးရမယ် contribute လုပ်ရမယ်ကိုယ့်ဘက်ကနေစပြီးအဲ့ဒီလိုအတ္တကိုကြိုးစွန့်နိုင်တဲ့အသည့်ဒီပြည်သူနီတိကကျွန်တော်တို့ပေးပါတယ် Rights and responsibility are closely related to each other so one must take both of them together chapter 6 civics first volume ကျွန်တော်တို့အမှိုက်ပြစ်တာဆာဒီပြည်သူတွေခီးသွားတာဆာကျွန်တော်တို့ဒီနီတိကိုဒါကျွန်တော်တို့သိမယ်ဆိုရင်ကျွန်တော်တို့များသောအဖြစ်ကျွန်တော်တို့တိုင်းပြည်မှာကမသိတဲ့လူကများတယ်အရင်ဆုံးသိအောင်လုပ်ဖို့ပေါ့ဗျာသိပြီးလို့ချင်းကျွန်တော်တို့လိုက်နာကြဖို့ပေါ့လူကြီးတွေပါအရင်လုပ်ပါเนาะလူကြီးတွေလုပ်တဲ့ခါကျရင်ခလေးတွေလည်းနောက်ကလိုက်ပြီးတော့လုပ်ပါလိမ့်မယ်ခလေးဆိုတာလူကြီးကိုကြည့်တာပါပဲเนาะအဲ့တော့ကျွန်တော်တို့ကလူကြီးတွေကဒါကိုထိမ့်သိမ့်မယ်ဆိုလို့ရှိရင်ခုနကခလေးတွေပါအဲဒါအကုန်လုံးနောက်ကလိုက်ပြီးအဓိကတော့เนาะနိုင်ငံတော်အတွက်ပါ Freedom should be achieved without harming others Chapter 8 Civics first volume ပြည်သူနီတိဆိုတာဟိုးစပြီးတော့စကားပြောတတ်တဲ့လမ်းလျှောက်တတ်တဲ့အချိန်ကစပြီးတော့မှတည်တဲ့အထိလူတိုင်းနဲ့ပတ်သက်တယ်เนาะပြည်သူနီတိကိုဒါလိုက်နာကြမယ်ဆိုရင်တော့တကဘာလုံးကလည်းငြင်းချမ်းမှာပါเนาะဟိုပြည်သူနီတိမလိုက်နာကြလို့เนาะပြည်သူနီတိကိုမလေးကျင်ရလို့သားပြဿနာတွေအများကြီးဖြစ်နေတယ်အစိုးရအကြောင်းနေမှာဆိုလို့ရှိရင်ပြည်သူနေတည်တင်တာတော်တော်ကြာပါပြီပို့ပြီးတော့တိုးတက်အောင်အဆင့်မြင့်တင်လုပ်ဖို့အတွက်ကအခုဒီဘက်2014-15ပညာသင်ထင်မှာတော့ဟိုတင်ယူညွန့်နဲ့နေပြောင်းတာတို့ဘာလို့ဒီထဲမှာထပ်ပြီးဖြည့်တာတို့လုပ်ပါတယ်အရင်တော့ကတော့ပြည်သူနေတည်ဆိုလို့ရှိရင်ဆရာတို့ကဘာသာရေးတစ်ခုကိုပဲမြင်ကြတာပေါ့မြင်ကြတဲ့အခါကျတော့ဟိုကိုယ့်ဘာသာရေးအယူအဆတွေပဲလွှမ်းမိုးနေတယ်ပြည်သူနေဒီမှာအခုဒီဘက်မှာကြတော့ဘယ်လိုမဟုတ်တော့ပဲနဲ့အားလုံးတန်းတူညီမျှပါဝင်နိုင်တဲ့နားလည်နိုင်တဲ့အကြောင်းအရာလေးနဲ့အစားထိုးပြီးပြင်ထားပါတယ်။နောက်က50ခုနှစ်မှာပြည်သူနေဒီဘာသာရပ်ကိုမူလရမ်းမှာသူကစာအနေနဲ့မဟုတ်ဘဲနဲ့အလေးချင်အနေနဲ့သင်ယူရတယ်။အဲပြီးတော့မှတဆင့်တက်လာတဲ့အလေရန်ကြတဲ့ခါကျတော့သူ့ကိုစာလိုလက်စင်နဲ့အလေးချင်လိုလက်စင်နဲ့ထက်တန်းကြတဲ့ခါကျတော့ခုနနိုင်ငံအဆင့်မှာနိုင်ငံအဆင့်လွှတ်တော်တို့ခုနတရားရုံးတို့တရားဥပဒေဆိုင်ရာတို့ဒါဒီပါသူတို့လိလာသင်ယူခဲ့ခွင့်ပြည်သူနေဒီကိုနိုင်ငံတကာမှာကျောင်းတွေမှာလေ့ကျင့်ပေးရခြင်းရဲ့ရည်ရွယ်ချက်ကနိုင်ငံသားကောင်းတစ်ခုတရား good citizen ဖြစ်လာဖို့လူတူချင်းနေနဲ့ဘာဖြစ်လဲလူကောင်းတယောက်ဖြစ်လာဖို့ဥမှုအဖွဲ့အစည်းမှာဆိုလို့ရှိရင်လေ့ကျင့်သုံးနေတဲ့ဒီမိုကရေစီရဲ့ဘက်တော်သားတယောက် good democratic
ยาวขึ้นแล้วพูดด้วยเลี้ยงบีเนี่ยจ้ะปีนู่นนี่ดีมาเต้นเนี่ยเจ้าเนี่ยบางทีเลี้ยงสูรุษีที่โมกุลีลูกพ่อจีกูตัวแม่สูรุษีตัวแบบลูกมาไม่ใช่ไหนปีนู่นนี่ที่เราเต้นจ้าเจ้าเพียงเจ้าหน้าแรงเจ้าหน้าแรงหาสูรุษีปูบีรอกล้องมองเนี่ยตัวเย่หน้ากากกูปงพอนายโมด้วยชีกันตัวเย่กูจินตยาดีตัวลูกสาวยามเอวตยาดีเนี่ยตัวยาเดียร์อะไรจะขึ้นยี่หรือว่าติชาติสิตัวไหนเนี่ยตัวเจ้าหมูลูกถ้าก็ตัวตัวกูจะเกะ
ในดิโมคราซีลีเจนในเชียร์ไปปีนู้นนี่ดีกว่าแต่ถ้ามากกว่าดูว่าเปียทั้งหมดสาวเปียทั้งหมดรู้ไหมเขาเส้นเนี่ยมันแตงเงี้ยฉันรู้เจ้าเนี่ยมาปีนู้นที่นี่แตงเงี้ยเลยเราไปมาฉันรู้เจ้าเนี่ยปีนู้นนี่ดีบาดเจ็บก็แต่ยุ่งยันนี่ทุบไปเช่นขันเลยอะไรคุณปีนี้เส้นเนี่ยพี่เป็นเจ้าเนี่ยได้ขามาแต่ยุ่งยันอันเตี้ยเป็นเนี่ยยีสุได้ขามาปีนู้นนี่ดีบาดเจ็บกูติงจ้าวหรือว่าเดี๋ยวฉันรู้มีเนี่ยเราจะฉันรู้ปีนู้นนี่บาดเจ็บมาการตั้งกูที่ political literacy ขอเรื่องนั่นไงเจ้าเนี่ยตีน่าเลยบุ community involvement ขอเรื่องที่ป้องกันเช่นมาตัวจูบอยู่ในเนี่ยลุงเอริพี่บุที่ social and moral development ตัวเยี่ยลุงมุยรีสไลด์ได้มีมาบุแต่ที่บาดยาตัวกูแทนตัวติงจาบุติงจาได้คำมาเลยมูลารังก็อะไรรังก็แทนดังก็ติงจาบุสวิตาจันทร์แชมป์ปีที่ผ่านมาอีตุนี่ดีสุดนั่นไงนะที่เอาเองนั่นไงตาเรียไปดูจูบมือในแทนดูส่วนในลาวิสุริยาลูกเฟสีตัวป่าลายบ่เนาะไอ้ดอกดีปีตุนี่ดีสุดจันทร์รู้อันนี้นี่อ่ะส่วนนี้เราได้ที่หาดีจันทร์รู้ป่าบ่เลยที่หาดีเทวีเต็มบ่เนาะแต่ยาโกนที่อันนี้ที่เอาลิลิซาซาเนี่ยดูดูด้าจีนลิซามูรีเนี่ยซานามูรีเนี่ยสัตว์สัญญาจันทร์รู้กระเพาะมาเสบวยสวรรค์มาพิภูยามบ่เลยพิมามบ่ฟูบ่เนาะอะไรเว้ยจันทร์รู้ที่ยาส่วนมูรีอ่ะพิภูชงยิ่งบ่มีอะไรไอ้ดอกยี่จีบ่เลยกิสาอ๋อปีตุนี่ดีดูมีมาตั้งมาอินุสละเสียยี่เกิดอะดูแต่บีบมาทารีตุสีดนาบ่เว้ยเนาะไอ้ตุสีดนากูเว้ยအကြောင်းပြုပြီးတော့နော်လူတွေကလေးစားတာနော်ကြည်ညိုတာအဲ့လိုဖြစ်တာပါလူသားတွေဟာနော်ကိုယ့်ဝတရားကိုလည်းကိုသိရမယ်နော်ငယ်စဉ်ကလေးကကိုလိုက်နာရှင်းသုံးရမယ်ပြည်သူနေတီဝတရားလေးတွေကိုသိထားရမယ်ပြီးတော့နိုင်ငံသားဝတဝတရားကိုသိရမယ်ပြီးတော့တခါနိုင်ငံကိုအုပ်ချုပ်မဲ့သူရဲ့ပုဂ္ဂိုလ်တွေရဲ့အရေးချင်းနဲ့ဘယ်လိုတင်ပြရမယ်အဆင့်တင်တင်ပြရမယ်ပါလီမန်စနစ်ဆိုတာဘယ်လိုဟာလဲစသဖြင့်နော်ဒီမိုကရေစီရဲ့အုတ်မြစ်ကိုချပေးခဲ့တယ်လို့ကျွန်မချင်ပါတယ်